ไอ้ตรงนั้นเลยตลอดค่อยๆบอกมั้ยส่วนดีดีป่วยน้อมซ้องป่วยป่ะตลอดด้วยน้อมซ้องป่วยขึ้นมั้ยส่วนป่วยป่วยมั้ยส่วนมั้ยไอ้ป่วยกูปฐมอุจงปฐมทะเซนฟาวเดนมั้ยส่วนไอ้เฉยมาตลอดไป6จูโชว์นี้6จูป่ะไอ้เฉยมาอภิโอซี้ยงปู่นี่เฉยมาไอ้ฟาวเอาจ่าเลยตลอดมันเปลี่ยนว่านี่ไม่เปลี่ยนโนป่ะเนาะฉันนี่เนี่ยเลิกดีมั้ยเลิกต้องมั้ยส่วนพี่တော့ပဲစဉ်းစားပြီးတော့မပြိုင်တော့ဘူးဆိုတော့ဒါနောက်ဆုံးပွဲပေါ့နော်အစွမ်းကုန်ကြိုးစားမယ်ဆိုတော့ပွဲဖြစ်ဖြစ်ကောင်းလည်းဖြစ်နိုင်တယ်ဒါပေမဲ့ဒီပွဲမှာအခုလွဲဆွတ်သွားခဲ့တယ်နော်ဆက်မပြိုင်တော့ဘူးဆိုတော့ပွဲလည်းမျိုးပါတယ်အရင်ကျွန်တော်ပြိုင်ပွဲအများကြီးပြိုင်ဘူးပထမဆိုရဲဆိုတော့ကျွန်တော်လည်းမဆိုင်ဘူးအရင်အင်တာဗျူးတွေဖြေဘူးပါဘလို့မှမဆိုင်ဘူးဒီနောက်ဆုံးပြိုင်ပွဲလို့သတ်မှတ်ပြီးတော့ပြိုင်တဲ့ပွဲရောက်မှကျွန်တော်တော့မရဖေးဆော့မြန်မာဆိုတော့ပွဲကြမှာတာလေကျွန်တော်တက်တာပထမအဦးဆုံးပထမရတဲ့ဘွယ်ပထမနေများတာပေါ့နော်ပထမအဦးဆုံးပထမရတဲ့ဘွယ်ပြီးတော့ international မှာလည်းပထမအဦးဆုံးသွားပြိုင်ခွင့်ရတာကျွန်တော်တို့သွားပြိုင်ခွင့်ရပြီးတော့ international မှာလည်းပထမဆုရလာကျွန်တော်ပထမအဦးဆုံးပဲမတ်ရရဒီလိုချင်းဆိုကျွန်တော်တို့ပြိုင်တဲ့အချိန်လို့ပြန်ပြီးတော့ဆိုးဘွယ်တွေတိုင်ဘွယ်တွေရောက်ရင်ကျွန်တော်အရင်တော့ဖြတ်သန်းခဲ့တဲ့အချိန်တွေပြန်သိရပါပေါ့နော်ကျွန်တော်တို့ဘလို့စူးစမ်းခဲ့ရလဲဘလို့ရုန်းကန်ခဲ့ရလဲအဲဘလိုလေးလောက်ခဲ့လေပေါ့နော်အဲ့ဒါကြီးပြန်ပြီးတော့တရိယာအဲ့တော့လေတော်တော်ခက်ခဲတယ်အာပြောမယ်ဆိုရင်ဒီပွဲကနောက်ဆုံးပွဲပေါ့နော်ကျွန်တော်တို့အာနောက်ဆုံးပွဲဖြစ်မယ်ဆိုတဲ့ပွဲကိုပြိုင်မယ်ဆိုပေမဲ့အဲ့ပွဲကိုပထမအဦးဆုံးပထမတစ်ဆင့်ဖောင်တင်မယ်ဆိုတဲ့အချိန်မှာကျွန်တော်ပြ6ကျူးချော်လေး6ကျူးပေါ့အဲ့အချိန်မှာအဖေကိုစီးအောင်ပို့နေတဲ့အချိန်မှာ iPhone တော့ကြာတယ်ကျွန်တော်နောက်ကြပြီးတော့အဲ့ဘယ်နေရာလဲတော့မသိတော့တိတ်တော့မှတ်မှတ်ပြီးတော့အဲ့ဖောင်တင်မဲ့နေရာကိုသွားတာကျွန်တော်နောက်ဆုံးပဲပြီးရင်ကျွန်တော်နဲ့တူလာတာကမာကိုသူလည်းနောက်ဆုံးပဲကျွန်တော်နှစ်ယောက်အပြင်မှာတော့ဖောင်ပိတ်သွားပြီတကားလည်းပိတ်သွားပြီကျွန်တော်နှစ်ယောက်အပြင်မှာစောင့်နေပြီးတော့ကျွန်တော်နောက်ကျသွားတယ်နောက်ကျသွားဒါပေမဲ့တေချာပြောပြတဲ့အချိန်မှာကျွန်တော်ဒီလိုမျိုးပဲနောက်ကျလာတယ်ဆိုတော့အဲ့အချိန်မှာအဲဆီယမ်မာโอเคအဲ့ဒါဆိုရင်ဖွင့်မေးလိုက်ပါလက်ခံမေးလိုက်ပါဆိုပြီးတော့လုပ်ပေးရတော့ကျွန်တော်နှစ်ယောက်ကအဲ့ဒါနောက်ဆုံးပိတ်ပေါ့နော်နောက်ဆုံးပိတ်လက်ခံပြီးတော့ဝင်ပြီးတော့ပါသွားခဲ့ပေါ့ပါသွားခဲ့ပြီးတော့ဒီကျွန်တော်မှရွေးတော့ပြိုင်ပွဲလုပ်ပြီးတော့အဆင်အဆင်ရွေးရပါတော့ semi-final ရော final ရောအဲ့လိုဆိုအဆင်အဆင်လုပ်တယ်အဲ့တုန်းကတော့အဆင်အဆင်လုပ်ပြီးတော့နောက်ဆုံး final မှာဆုရတာလေကျွန်တော်နှစ်ယောက်ပဲမာကူနဲ့ကျွန်တော်နဲ့နှစ်ယောက်ပေါ့နော်အဲ့နှစ်ယောက်လုံးသွားပြီးသူရဲမှာသွားပြိုင်ခွင့်ရတယ်ဟုတ်တယ်ဘာလို့လဲဆိုတော့အရင်ကျွန်တော်ပြိုင်ပွဲအများကြီးပြိုင်ဘူးပထမဆိုရဲဆိုတော့ကျွန်တော်လည်းမဆိုင်ဘူးအရင် interview တွေဖြေဘူးပါဘလို့မှမဆိုင်ဘူးဒီနောက်ဆုံးပြိုင်ပွဲလို့သတ်မှတ်ပြီးတော့ပြိုင်တဲ့ပွဲရောက်မှကျွန်တော်သွားရတယ်ရပြီးတော့အဲ့ပထမဆုတွေမကဘူးကိုရီးယားမှာပါထပ်ပြီးတော့နောက်ထပ်ပထမပေါ့တလာတယ်ပဲကျွန်တော်တလာပဲခြားတယ်ကိုရီးယားမှာသွားပြီးတော့ပြောင်းရတယ်အဲ့မှာလည်းပထမပဲရပြီးတော့ပေါ့နော်အဲ့လိုဆိုတော့မရတော့လည်းလုံးဝမရရတော့လည်းထပ်ဆင်ပေါ့နော်နှစ်ဆင်လက်ကီဝဲလို့ပြောရတယ်ဟုတ်ပြောင်းဝဲတွေမပြိုင်တော့ဘူးပေါ့နော်အဲ့ဒါချာနူးပြည်ကလုတ်တယ်ပဲလုတ်တော့မယ်ဆိုပြီးတော့ပဲအဲစဉ်းစားပြီးတော့မပြိုင်တော့ဘူးဆိုရင်ဒါနောက်ဆုံးပွဲပေါ့နော်အစွမ်းကုန်ကြိုးစားမယ်ဆိုတော့ပွဲဖြစ်ကောင်းလည်းဖြစ်နိုင်တယ်ဒါပေမဲ့ဒီပွဲမှာအခုလွဲဆွတ်သွားခဲ့တယ်။နောက်ထပ်မပြိုင်တော့ဆိုတော့ပုံလည်းမျိုးလည်းပါတယ်။ပထမပွဲအရင်ပွဲတွေကပေါ့နော်။အရင်ပွဲတွေကအဲ့လိုမျိုးပထမမရဘူး။ဒါပေမဲ့ပွဲတွေမှာတော့ပွဲပြိုင်နေတဲ့အရင်တော့ဆိုအဲ့လိုပြိုင်ပွဲပြိုင်ပြီဆိုရင်အာဘယ်သူကပထမရမှာရောပေါ့။ပြိုင်ပွဲဟိုမပြီးခင်တည်းကစပြီးအသံထွက်ကြတယ်ပေါ့နော်။အာဘယ်သူကတော့ရနိုင်တယ်။ဘယ်သူကတော့ပထမဘယ်သူ့ကိုမှန်းထားတယ်။ပွဲကလည်းပြီးမှသူ့ကိုပဲပြီးမှပါရဆိုမှန်းထားတယ်မှာပါတယ်။ပေါ့ပါ။အဲ့လိုလေဆိုတော့အဲ့လိုမျိုးပေါ့အရင်မောင်းလဲမြင့်တယ်။ဟိုတော်တော်များလဲကိုသဘောကျကြတော့ဟုတ်ကောလဲဆူရမယ်ပဲထင်တာဒါပေမဲ့ကိုကတော့တည်ရဲ့ဘာလို့လဲဆိုတော့ပထမဆူကကိုနဲ့မဆိုင်ဘူးဆိုတာစီတည်ထားတယ်တည်ထားတဲ့အတွက်အဲ့အပွဲတိုင်းမှာဒုတိယတတိယအဲ့တော့ကတ်လွဲတာဒုတိယတတိယပဲပြီးရင်တိုက်တဲ့တွေအများကြီးရတယ်ဆူတွေအဲ့လိုမျိုးလေတယောက်တည်းအများကြီးဆူတွေအများကြီးရပြီပထမပဲရတော့မှာပဲဆိုပြီးတော့ဆူကျင်ကြရဲ့အချိန်ကဒုတိယဖြစ်တယ်အဲ့လိုမျိုးပဲကြုံခဲ့ရဒီ face off မြန်မာဆိုတဲ့ပွဲကြမှာတာလေကျွန်တော်တက်တာပထမအဦးဆုံးပထမရတဲ့ပွဲပထမနေများတာပေါ့နော်ပထမအဦးဆုံးပထမရတဲ့ပွဲပြီးတော့international မှာလည်းပထမအဦးဆုံးသွားပြိုင်ခွင့်ရတာကျွန်တော်တို့သွားပြိုင်ခွင့်ရပြီးတော့ international မှာလည်းပထမဆုကိုရလာကျွန်တော်ပထမအဦးဆုံးပဲအဲ့တော့ကျွန်တော်ရှေ့မှာမရှိဘူးပေါ့လို့ပြောတော့ဒါကျွန်တော်အရှိမှာဆိုလာပိုင်းခြားတာနိုင်ငံစီရပဲရှိတယ်ဒါပေမဲ့နိုင်ငံစီသူတို့လည်းတိုက်တယ်ဆိုရမယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကတော့ယောက်ျားလေးထဲမှာပထမအဦးဆုံးသွားပြိုင်ခွင့်ရတယ်ပထမဆုကိုပထမအဦးဆုံးယူခဲ့ရပါဘူးအဲ့လိုဒီပွဲအဲ့လိုမျိုးပြိုင်ပွဲတွေဒီပထမရသွားပြီးတဲ့အချိန်မှာတော့ကိုယ့်ကိုပို့ပြီးတော့အဲ့အမေရခင်ကြည့်လေစူးစမ်းမှုတွေအများကြီးလုပ်ထားတယ်ရင်ပွဲပြိုင်တိုင်းအတွေ့အကြုံရအများနေအဲ့တော့ကိုကပြောမှဆိုရင်ပြိုင်ပွဲတည်းမှာနည်းနည်းဆရာဖြစ်နေရပေါ့မျိုးပေါ့နော်ရင်တော့ဆိုရှိုးပွဲပေါင်းလဲရှိုးပွဲပေါင်းတသိန်းလောက်လျှောက်တယ်ဒီမော်ဒန်နဲ့ပတ်သက်တဲ့ဟာမလုပ်ဘူးလားမရှိဘူး
အဲ့လိုကိုထမင်းသားရေတောက်ဖြစ်နေမော်ရယ်လောက်ကဆင်မော်ဘယ်လိုလုပ်အောင်ဖားရထမင်းသားရေတောက်ကိုပိုင်လို့ဖြစ်ကိုပိုင်နိုင်နေရလို့ဖြစ်နေအောင်နော်အဲ့တော့ international တော့ပြိုင်လေဒီဆင်ပေါ်မှာပဲဒီလိုပဲရှားရတာဆိုတော့ကိုတော့ကလုံးဝ ACC ဖြစ်နေအဲ့တော့လုံးဝလည်းအဲ့ဒီမှာနည်းနည်းကိုကလည်းနည်းနည်းဟိုပို့ပြီးတော့ဟိုစူးစမ်းမှုတွေရောကိုရဲ့ဒီလုတ်တက်ကောပါမှာပေါ့နော်အဲ့ဒါမျိုးကြီးပေါင်းလိုက်တယ်ပြီးတော့ကိုလည်းဒီပေါ်မှာလုံလဝရိယအောက်ကိုစိတ်ကောကိုကနှစ်ပြီးတော့လုပ်ပြီးတော့ကျွန်တော်ကလည်းအဲ့ကဲဘယ်လိုပဲပြန်တော့ဆိုရင်ကိုစုမရခင်ရောဟောကိစ္စတခုလုပ်မယ်ဆိုရင်ဘန်းနိုင်တခုတော့တွားလို့လုပ်မယ်ကြာဆုံးရင်းနဲ့အောင်မြင်ရင်းရှိတယ်နှစ်မျိုးတည်းတခုပေါ့နော်ဖြစ်မယ်လို့အကြာဆုံးသွားရင်ငါဆုံးနေရင်ဘာလုပ်မလဲဘလို့ပြင်ဆင်မလဲဒီလိုစုရခင်ငါဘာလုပ်မလဲဆိုတာအကုန်ကြိုတင်ပြင်ဆင်လာတယ်ကြိုတင်ပြင်ဆင်အကုန်လုပ်ထားအဲ့တော့ international ဆင်မြင့်မှာစုကြည်ညာတဲ့အချိန်မှာကျွန်တော်အိတ်ထဲမှာပါလာအလံလေးကိုမြန်မာနိုင်ငံအလံလေးကိုထုတ်ခွင့်ရတာကျွန်တော်ကြိုပြင်ဆင်တာလို့ပေါ့နော်အလံကအသေးပေါ့အကြီးကြီးအားစားပါတယ်ဒါပေမဲ့လုံအောင်ဆက်မဆက်နဲ့တော့မထည့်သွားတော့တာဒါကိုစုရခင်ဘယ်လိုလုပ်မလဲဆိုတော့ကြိုပြင်ဆင်တာတယ်စုမရခင်ရောကိုစိတ်ကိုလို့ပြန်ပြီးတော့သုံးသက်မလဲဆင်ကျင်မလဲဆိုတာအဲ့လိုမျိုးလေးကြိုပြင်ဆင်တာရပေါ့နော်အဲ့တော့အဲ့ဒီမှာအဲ့လိုမျိုးလေးအလံလေးကိုစုရခင်မှာမြန်မာနိုင်ငံအလံလေးကိုထုတ်ရန်ဝင်ရခဲ့ပေါ့နော်မော်ရယ်ရှိုးတွေဆိုလည်းယောက်ျားလေးရဲ့ရှားတယ်နဲတယ်ပေါ့နော်မင်းကြီးရအများကြီးအဲ့လိုမျိုးအိုအင်တာနက်ရှင်နယ်ရှိုးပွဲဆိုလည်းဘုံလေး၎င်းပဲတကယ်ယောက်ျားလေးတည်တဲ့ရှိုးတာလည်းများတာမဟုတ်ဘူးနှစ်ခုပေါင်းလာတဲ့ဒီဇိုင်းနဲ့ဖက်ရှင်ဒီဇိုင်းနဲ့ရှိုးတွေပါဆိုဟိုဂျပန်လာလုပ်တဲ့ဂျပန်ဒီဇိုင်းနာပွဲတွေပါဆိုရှောက်ခုရလေအဲ့လိုမျိုးအဲ့ဒါဆိုယောက်ျားလေးရ၄ယောက်လောက်ပဲပါမိန်းကလေးကအယောက်20လောက်ရှိတယ်အဲ့လိုမျိုးအဲ့လိုရှောက်ကြတာပေါ့နော်အဲ့လိုဆိုတော့ဟိုယောက်ျားလေးကလည်းပို့ပြီးတော့တိုးရခတ်တယ်အာဒီတစ်ပတ်တည်းလည်းအားပေးပါအောင်ကျွန်တော်လည်းဒီအတဲမကအလုပ်ညာလုပ်ဆောင်မှုတွေလည်းအများကြီးလုပ်နေပါတယ်အခုဒီနောင်လာမယ့်မျိုးဆက်တစ်တွေကိုလည်းကျွန်တော်တို့အခုနိုင်ငံသားသွားပြိုင်တဲ့ညီကိုတွေလည်းရွေးချယ်ပေးမယ်ပြီးရင်တို့လည်းလိုအပ်တဲ့အဆင်ကြီးတွေလည်းပြန်ပြီးတော့ညှိဝေပေးကြမယ်လို့စဉ်းစားထားပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ